ဦးထုံက EDM ပွဲကိုပထမဆုံးစသွားဘူးလားဆိုဟာဘလို့သိရလဲပေါ့အဲ့လိုကြီးကြတော့လို့ သိတာကလက်ကပေါ်တယ်လေအဲ့လက်ပေါ်တဲ့အချိန်မှာ လက်ပေါ်ရုံနဲ့သိရဆိုတော့တော်ရုံ skill တော့မဟုတ်ဘူး ဒီမအောင်ပြန်မေးတယ်မင်းကငါတပည့်ဘလို့သိရတာငါမေးတဲ့ချိန်မှာ ဖြစ်နေလားလို့ဟုတ်တယ်အမလေဟဲ့ဟုတ်ကဲ့လားလို့ဟုတ်တယ်အမလေ မမေကိုအဲ့လောက်တချင်းနေဆိုပြနေအောင်မသိဘူးလား တွေ့ဝင် ဒီမှာလာပြီးတော့စကားပြောတာတွေဘာတွေကအမေမသိဘူးလား လုံးဝဘလို့ကြည့်ဟမ် ငါလည်းမင်းမတိစပတ်ကဘာမှလက်မခံသေးဘူးနော် ပထမတော့ကလုံးဝနည်းနည်းလေးပဲထင်တာပထမ red တွေဆိုရင်လုံးဝဒုတိယမှာတော့ထင်တယ် rap ဆိုတာကောင်းလား ကောင်းတယ်ကောင်း ကောင်းတယ်တမီးတို့တော့မထင်ဘူးဩ အရန်ကျင်ထားတာ ကောင်းတယ် တမီးတို့မထင်ဘူးထင်တာ ချိတ်လာ message ပို့နေဗမာလဲဖုန်းခေါ်တာပကိုင်းတော့ အရင် season လုံးကလည်းမမမေးဘူးတယ်လေ အဲ့တော့ကထိတ်တစ်ချိန်လုံးអော်တာလေ အရင် season တော့မေးတာချက်ချင်းပြန်ဖြေလိုက်တာဆိုထိတ်ဆိုတော့ online မှာဆိုတော့ရှင်းဆိုပြန်ဖြေရဘာမှမဟုတ်တော့ဘူး မခိုင်လေအမရောတကယ်သမီးပါမသိဘူးလား မသိဘူး မသိဘူးမနေ့ပြောယူရတယ်မသမီးပါဆိုတော့ ဘလို့တွေလုံးလိုက်တာလည်းမသိဘူး အဲ့တော့အဲ့ဒါဓမ္မစင်ကအများကြီးပြောလေအမကိုဒါသမီးရတာအကုန်နဲ့တွေ့တယ်တွေ့တဲ့အခါကျတော့ဥပိုင်နဲ့ဓမ္မစင်ကမြန်မာဒီကောက်ရရင်လည်းသမီးတို့ပါမှာနော်သမီးနဲ့တွေ့မယ်နော်ဆိုတော့ကလေး အဲ့လိုပြောမှုတယ်ဟုတ်တယ် ပြောတယ်သမီးမပါတော့ဘူးတဲ့အမေကိုဆယ်လီစနိုးလို့တော့မပါတော့ဘူးတဲ့ အခုကဘတ်ထားတာ ငါ့ကိုကဘတ်တာငါလေသိလား ဒီမောက်ပြောရမှာလေဒီ producer တွေကလေဘာဖြစ်လို့ကိုယ်မပြောတာလဲကြည့်လိုက် ကျောင်းဆိုတော့မှယုံလိုက်တာပေါ့ အဲ့ကျောင်းပေါ့ဒီနေ့ဆိုကျောင်းပေါ့ ဒုတိယသမီးကအဖြစ်မခံပါဘူး ကိုလုံးယုံလို့မရတော့ဘူးနော် ကျောင်းကိုခွင့်တိုင်ရတာ2ရက်တောင်မှအချိန်တွေက4ချိန်တောင်ပြတ်သွားပြီ ကဲဘလို့တောင်ဝဲရှိတယ်နော်နေထောင်ဝဲကြရင်ဓမ္မစင်ကတာဝန်ယူလို့ပြောတာ အဲ့တော့သမီးရဲ့အကွက်တွေကလှနော် အဲ့တော့ပြီးခဲ့တဲ့လမှာ distinction တွေထွက်ထားတာ A star တွေနော်ဒီအခု၄ချိန်ရောက်သွားပြီသမီးဒုက္ခပဲ မကန်လေးနော်တမီးရတာဓမ္မစင်ကမလို့နော်ရီစားများတာထိုင်မကန်လေးတိလိုက်မှမဟုတ်ဘူးနော်ဘယ်လိုလုပ် ငါတော်တော်တုံးနေကောင်း ဟာဘယ်လိုလုပ်လဲတိလိုက်မှမဟုတ်ဘူးနော် အဲ့ဒါဆိုတော့ဒါဟော သမီးလိမ္မာလေးပါ ဟုတ်ပါရဲ့ခလေးလေးပါလေ အေးလေ ဟုတ်တယ်သူသွားတိုင်းအမပါတယ်လေ အေးလေဒါပေမဲ့အမကကြတော့မနဲ့ဆိုစက်ုံသွားပြီလေ အခုလည်းပါတယ်လေသူသွားရင်အမေပါတယ်လေ အခုညာမညာနော်ဒီလိုလားအမေပါတာပဲ ညနေ6နာရီနောက်ပိုင်းမှာအတူပြန်ဆုံတာမနဲ့ဆိုရင်ကိုကစက်ုံသွားကားတစ်စီးနဲ့ driver တယောက်နဲ့ तू ကနောက်တစ်စီးနဲ့ driver တယောက်နဲ့ကြောင်းသွားအဲ့လိုသွားကြတာ မမတီးကသမီးကိုမမှတ်မိဘူးနော် မဟုတ်ဘူးချိတ်ကိုမှတ်မိတယ်ဒါပေမဲ့လည်းသိရမလားဘေးမှာမေရှိနေတော့မဟုတ်တော့ဘူးလို့ပဲထင် အေးကိုလည်း အတင်းညင်နေတာ तू အတင်းညင်နေတာ तू နော် ကျွန်တော်ရအောင်နော်ခေဝင်းကကွာတယ်ဆူရှိစားတော့ပဲ သူရှိကြီး ကိုယ့်ကိုနည်းနည်းတော့မန်တက်သွားတယ်မခင်ဝင်းပါဆိုတော့ ဒီကောင်အဲ့လိုမတို့ရဲ့အလောင်းစားမှာကမကန်လေးနဲ့ကျွန်တော်နဲ့နိုင်သွားတာပေါ့ ဟုတ်တယ် အကြည့်ရမှာပေါ့ တို့နှစ်ယောက်ကြည့်ရမှာလေ ကျွေးမယ် โอเคဗျာ အတသိမကောင်းတွေးပါဘော ဆုံးသွား ဒီကျွေးမယ် ဒီနဲ့3ယောက်ပေါင်းကျတယ်မှာ ဒိုဒိုမှစုံမယ်နော် ဒါအကုန်လုံးကောင်းတယ်ကလေးပြောနော်ဒါ ဟုတ်ကဲ့ပါအဲ့တော့အခုဆိုရင်ကျွန်တော်တို့ရဲ့တူမာလေးပေါ့နော်အမရဲ့သမီးလေးမထင်တာဘူးတချင်းဆိုတာကောင်းတယ်ဆိုတော့ကြားဦးတယ်သူဆိုတဲ့တချင်းလေးကိုလည်းနားထောင်မှုတယ်ဒါပေမဲ့ဒီမှာတော့အဲ့လိုမျိုးကြီးကိုတွေကိုတော့ဒီလောက်တကယ်တဖာရင်ဝါရင်တွေကို